အီရန်နိုင်ငံဆိုင်ရာကုလသမဂ္ဂသမ္မတကသူ့နိုင်ငံတွင်ဆန္ဒပြမှုတွေပေါ်လုံခြုံရေးကောင်စီအစည်းအဝေးခေါ်ယူတာဟာအမေရိကန်ကအာဏာအလွဲသုံးစားလုပ်တာလို့ပြောဆိုလိုက်ပါတယ်။အီရန်နိုင်ငံဆိုင်ရာကုလသမဂ္ဂသမ္မတဂေါ်လမာလီခေါ်ရှာရိုးကပြည်တွင်းပြဿနာတသက်သာဖြစ်တဲ့အတွက်အခုလိုဆွေးနွေးတာကလုံခြုံရေးကောင်စီအတွက်အသေးရေပြက်စီတယ်လို့ပြောဆိုလိုက်ပါတယ်။ There is a long history of US bullying at the UN but this is aကုလသမဂ္ဂမှာအမေရိကန်ရဲ့အနိုင်ကျင့်မှုတွေကသမိုင်းကြောင်းအရာရေရှည်ကျနေပြီဖြစ်ပေမဲ့ဒါကတော့တိတ်ကိုကြီးစရာကောင်းတဲ့ဥပမာတစ်ခုပါဒီဆန္ဒပြမှုကနိုင်ငံရဲ့အတွင်းရေးကိစ္စတသက်ပါအီရန်အစိုးရအနေနဲ့ဆန္ဒပြသူတွေရဲ့အခွင့်အရေးကိုလေးစားလိုက်နိုင်တယ်လို့အထူးအရေးဖြစ်အောင်လုပ်နေသူတွေနဲ့အမေရိကန်သမ္မတအပါအဝင်ဒီဘက်ကတိုက်ရိုက်အားပေးနေမှုတွေရှိနေပေမဲ့ငြိမ်းချမ်းစွာဖြေရှင်းဖို့ကြိုးစားနေပါတယ်is an abuse of its American သမ္မတ Donald Trump ကမကြသေးခင်ကဖြစ်ပွားခဲ့တဲ့အီရန်အစိုးရကိုစန့်ကျင်ဆန္ဒပြမှုကိုထောက်ခံကြောင်းတွစ်တာစာမျက်နှာပေါ်မှာတင်ပြီးမှကုလလုံခြုံရေးကောင်စီကအရေးပေါ်အစည်းအဝေးခေါ်ယူခဲ့တာပါဝါရှင်တန်ကအီရန်ပြည်တွင်းကိစ္စကိုအစည်းအဝေးခေါ်တာကလက်ခံနိုင်စရာမရှိဘူးလို့ရုရှားကလည်းပြောဆိုလိုက်ပါတယ်ရုရှားနိုင်ငံဆိုင်ရာကုလသမဂ္ဂသမ္မတ Vasily Nivenza ကဒီအစည်းအဝေးဟာ American ကလုံခြုံရေးကောင်စီကိုအလွဲသုံးစားလုပ်တယ်ဆိုတာပြသနေတယ်လို့ပြောလိုက်ပါတယ် Как Соединённые Штаты злоупотребляют площадкой Совета Безопасности Зачем США постоянный член Советaဒီနေ့မှာအမေရိကန်ကလုံခြုံရေးကောင်စီကိုဘလို့အလွဲသုံးစားလုပ်နေတယ်ဆိုတာကိုနောက်တစ်ချိန်ကျွန်တော်တို့အားလုံးမျက်မြင်တွေ့လိုက်ရတာပါ။ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အမြဲတမ်းအဖွဲ့ဝင်နိုင်ငံတနိုင်ငံအဖြစ်ရောကုလသမဂ္ဂဗဒင်းညင်မှာပါဝင်ခဲ့တဲ့နိုင်ငံတနိုင်ငံဖြစ်ပြီးတော့နိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးကိုထိန်းသိမ်းဖို့အဓိကတာဝန်ရှိတဲ့လုံခြုံရေးကောင်စီရဲ့အာဏာကိုရော့အောင်ဘာကြောင့်လုပ်နေတာလဲ။နိုင်ငံစီးပွားရေးဒုက္ခတွေကြောင့်စုပူအောင်ကြွမှုနဲ့အစိုးရဆန္ဒပြမှုတွေကြားမှာအနည်းဆုံး21ယောက်အသက်ခံခဲ့ရတယ်လို့ဆန္ဒပြပွဲတွေကိုအမေရိကန်ကသွေးထိုးလှုပ်ဆောင်နေတယ်လို့အီရန်ကဆွဆွဲထားပါတယ်ဖိနေချုပ်ချယ်ပြီးအဂတိလိုက်စားတဲ့အစိုးရကိုစန့်ကျင်ဆန္ဒပြသူတွေကိုလည်းအမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့သူ့အစိုးရအဖွဲ့ဝင်တွေကချီးမွမ်းခဲ့ပါတယ်ဒီစည်းဝေးမှာတော့ပြည်ထောင်နိုင်ငံဆိုင်ရာကုလသမဂ္ဂသမ္မတ Fossoy Dilettri ကအီရန်ကအပြောင်းလဲတွေကိုအီရန်ပြည်သူတွေကိုယ်တိုင်လုပ်ပါလိမ့်မယ်လို့ပြောခဲ့ပါတယ် En effet monsieur le président et je conclurai par là les changements en Iran ne viendront pas de l'extérieur ils viendront du peuple iranien lui-même je vous remercie His Excellency Mr. Korobesho permanent representative of Japan